ပတ်ကောင်ခရာတောင်းကိုနိုင်ယူခြင်းဒီအချက်တွေတိုင်းရှင်မြိုင်ကစားတဲ့ထုံးမင်းအောင်ပရိသတ်များအားပေးလာပါခင်ဗျာလက်ဝဲစူပရာမီကနေအားလုံးကိုပြန်လည်ကြိုလိုက်ပါရင်လာမယ့်ပွဲစဉ်မှာမာဖိုင်တာထုံးမင်းအောင်နဲ့ထိုင်းဖိုင်တာပတ်ကောင်ခရာတောင်းတို့ရဲ့ပွဲကစိတ်ဝင်စားစရာကောင်းနေပါတယ်ထုံးမင်းအောင်အနေနဲ့ပတ်ကောင်ခရာတောင်းလို့ပွဲစားတာနဲ့အပြည့်ပြည့်ချင်းတဲ့ဖိုင်တာမျိုးကအနိုင်ဖို့ဆိုရင်နီးပြပိုင်းရပါနေဖို့လိုပါတယ်ပတ်ကောင်ခရာတောင်းရဲ့ပြင်းပြပွဲကြရင်က10မိနစ်နဲ့50စက္ကန့်ပဲရှိရကြောင်းသူကပွဲစားနဲ့ဝိုးတိုင်းကျဲထုတ်သက်လာမှသိကြပါတယ်ထုံးမင်းအောင်အနေနဲ့ဒီအချိန်မှာပြန်လည်လဲထိုးလာမျိုးတဲ့ကက်အကာဝဲကိုတေးချာချာလုံးအောင်ပေးပြီးပြန်မဲ့ရဲ့အင်အားရှင်ကိုရှော့ချဖို့လိုပါတယ်။ပြန်မဲ့ရဲ့အစွမ်းကုန်ထိုးစစ်လိုင်းကိုကြော်ဖြတ်ပြီးတာနဲ့နိုင်ပွဲက90ရာခိုင်နှုန်းတေးချသွားပါပြီ။ပွဲကိုအမြန်ဆုံးဆုံးသက်ချင်တဲ့သူတွေဟာများသောအားဖြင့်တက်လုံအားနဲ့တက်ပါတယ်။ထမင်းအောင်အနေနဲ့ပြန်မဲ့ရဲ့1 byte ကိုခြေကန်ချက်ဒါမှမဟုတ်လက်သီးချက်တွေနဲ့ပြစ်မှတ်ထားကစားတင်ပါတယ်။အဲ့လိုထွန်းတဲ့အချင်းကပြန်မဲ့ရဲ့အသက်ရှူနှုန်းကိုမြန်စေပြီးဒုတိယအချိန်မှာလုံးဝနှုံးချိသွားအောင်လုပ်နိုင်ပါလိမ့်မယ်။ပြန်မဲ့ကဝေးကနေ KO လက်သီးတွေခြေကန်ချက်တွေထုံးမရအောင်နီးကပ်ဝင်လုံးပြီးချုပ်ကင်တရာမျိုးကို clinch လုပ်တင်ပါတယ်။ဒါပတ်ကောင်ခရာတောင်းရဲ့အရှိန်ကိုတက်ပြစ်တယ်လို့ဖြစ်စေပြီးထုံးမင်းအောင်ရဲ့အထွေးကြုံရှိတဲ့ဒုတိုက်ချက်တွေကိုသုံးချဖို့အကောင်းဆုံးခွင့်ရဖြစ်လာပါပါထုံးမင်းအောင်အတိုင်းဆုံးချက်ချက်နဲ့ရှုံးခဲ့ဘူးလို့ဖြစ်လို့အမှတ်ယူပုံယူနည်းကိုနားလည်ထားပြီးသားပါပွဲကိုတင်းအနမအလဲထိုးဖို့မကြိုးစားပဲတေးကြတဲ့ထိုးချက်တွေနဲ့အမှတ်အရင်ယူတင်ပါတယ်ပြန်မဲ့ကအလဲမထိုးနိုင်လို့စိတ်လောလာတဲ့အချိန်မှာဖြစ်ပေါ်လာမယ့်ခံစစ်အားတွေကိုစောက်ပြီးမှကောင်းတာတမြန်ထိုးချက်တွေနဲ့အပြတ်သိမ်းတင်ပါတယ်